My gadget review channel နေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်အခုဆိုရင်တော့ My gadget review အဖွဲ့သားတွေရောက်နေတဲ့နေရာလေးမပြောခင်မှာဒီနေ့လေးကတော့လူအများစိတ်ဝင်စားမှုမြင့်တက်နေတဲ့ Apple iPhone 15 series ရဲ့ official release ပေးရနေပဲဖြစ်ပါတယ်ဆိုလိုက်တော့လည်းဒါမြန်မာပြည်ရောက်တဲ့အထိကိုမစောင့်နိုင်တော့ဘဲနဲ့အခုချက်ချင်းကိုမှလက်လက်ဆက်ဆက် unboxing ပေါ့နော် first impression လေးတွေကိုလုပ်ပေးချင်တာဖြစ်တဲ့အတွက် event ပွဲပြီးကြတဲ့ဒါ pre order တင်ထားလိုက်တယ်အခုဆိုရင်တော့ဒါထိုင်းနိုင်ငံဘန်ကောက်မြို့မှာရှိ Central World ရဲ့ဒါ Apple showroom ရှိကိုကိုယ်တိုင်ရောက်ရှိနေပြီမကြာခင်မှာ pick up ထုတ်ကြတော့မယ်ပေါ့နော်ဆိုတော့လည်း pick up ထိုင်းကစားတော့တနာရီခွဲကိုပေးထားတာဆိုတော့အခုဒါနေ့လယ်7နှစ်လောက်ဆက်လိုက်နေရောက်နေရပါတော့ဆိုတော့မနက်ကလောက်တန်းစီနေလူကတော့အများကြီးမရှိတော့ဘူးသူ pick up ထိုင်းနဲ့သူလာတာဆိုတော့အခုနည်းနည်းလေးပဲရှိတော့တယ်ပေါ့နော်အထဲမှာတော့ရှိနေသေးရဲ့ဆိုတော့မကြာခင်မှာဆိုလိုက် pick up ထိုင်းဒါ iPhone 15 Pro Max လေးကိုသွားပြီးထုတ်မယ်ပြီးရင်တော့ unboxing first impression လေးပေးမှာဖြစ်ပါတယ်ဆိုတော့တို့ My gadget review အဖွဲ့ကိုအခုလိုမျိုးပေါ့နော်ဒီ unboxing first impression လေးလုပ်ပေးနိုင်အောင်ကူညီပေးတဲ့ sponsor ဖြစ်တဲ့ Western Premium Gadget Studio ကိုလည်းကျေးဇူးအထူးတင်ရှိပါတယ်ရှင်ကဲဒါဆိုရင်ခဏနေပြန်တွေ့ကြအောင်ရခဲ့ပြီကဲလုံးဝကို pick up ထုတ်ခဲ့တာ15 Pro Max ကဲမကြခင် unboxing နဲ့ first impression လုပ်ပေးမယ်ဆိုတော့လိုက်ကြည့်ပေးအောင်နော်ကဲဆုလိုက်လက်ထဲကိုတော့ iPhone 15 Pro Max ကတော့ရှောက်လာပြီအရန်ကိုလည်းသိချင်နေမို့လို့ဒါမြန်လေး unboxing လုပ်ကြည့်ရမယ်first impression အနေနဲ့ပြောရမယ်ဆိုရင်တော့ပထမအဆုံးပြောရမှာကသူ့ရဲ့အပြင် body ပိုင်းသူကအရင်ကထွက်ခဲ့တဲ့ iPhone 14 series တွေနဲ့လုံးဝမတူတာက titanium ကိုအသုံးပြုပေးထားတာပဲဖြစ်တယ်။သူရဲ့ titanium ကိုအသုံးပြုပေးထားတဲ့အတွက်ကြောင့်သူကကိုင်းတဲ့အခါမှာလုံးဝပေါ့လေးဖြစ်သွားတာအလေးချိန်တော်တော်လေးလျော့သွားတယ်။ပြီးရင်သူရဲ့ဒီပေါ့နော်ဒီ titanium ဘိုင်းကိုဆိုရင်လည်း grade 5 titanium ကိုသုံးပေးထားတယ်။ပြီးတော့သူဒီ chipset ဆိုရင်လည်းသူ A70 Pro ကိုသုံးပေးထားတာဒါကြီးမားတဲ့ပြောင်းလဲမှုကြီးလို့ပြောလို့ရတယ်။ပြီးရင်သူဒီဘက်ပိုင်းမှာဆိုရင်new cloud လေးကသူက action button ပြချင်းသွားတယ်ဆိုတော့ cloud လေးကလည်းနှိပ်ခါတာကထိထမှုမိလေးရှိတယ်ပြီးလွယ်လွယ်ကူ customize တွေလုပ်လို့ရတယ်ဘာတွေလုပ်လို့ရလဲဆိုရင် silent တို့ focus တို့ camera တို့ပြီး translate ပြီးတော့ shortcut ပေါ့နော်fast light ဒါတွေအစရှိတာတွေကို press on hold နဲ့လွယ်လွယ်ကူသတ်မှတ်ပြီးတော့သုံးလို့ရမှာဖြစ်ပါတယ်သူရဲ့အရှိတ်ဘက်ပေါင်းလေးဆိုရင်လေပပထလာလေးပြီးတော့သူအစွန်းဘက်ဆိုရင်လည်းဒီဇိုင်းအသစ်နဲ့ထုတ်ပေးထားတယ်အတွင်းဘက် frame ဆိုရင်တော့ recycle aluminum ပဲအသုံးပြုပေးထားတယ်display ဘက်မှာဆိုရင်တော့သူက promotion ရတဲ့ super retina HDR display ကိုအသုံးပြုပေးထားတယ်သူရဲ့ version ကတော့ဒါ event မှာကြီးညာခဲ့တဲ့အတိုင်းပဲ iOS 17 ကဘေးရင်ပါလာဆိုတော့ name draw တွေ content poster တွေနဲ့ light sticker တွေကတော့စက်ကြိုက်အသုံးပြုလို့ရမှာဖြစ်ပါတယ်ဒါဆိုရင်ကင်မရာဘိုင်းလေးတော့ကြည့်ကြကင်မရာဘိုင်းနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့သူကအရင်ထက်ပိုပြီးမြင်လာတဲ့48 megapixel main camera ကိုမှ super high resolution နဲ့ရိုက်ကူးနိုင်မှာဖြစ်တယ်ပြီးတော့သူဒီ 120mm lens က 5x optical zoom ထိတောင်မှပံ့ပိုးပေးနိုင်မှာပဲဖြစ်ပါတယ်ထပ်ပြီးသူ့မှာက quad pixel sensor ပါဝင်လာတာဖြစ်တဲ့အတွက်ဒီ low light photo တွေမှာဆိုရင်လည်းဒီတိကျကျရိုက်ကူးနိုင်မယ်ဒီ iPhone 15 Pro Max က A70 Pro Bionic chip ကိုအသုံးပြုပေးထားပြီးတော့ CPU ကိုလည်း 10% ပိုမြန်တဲ့ 6-core CPU နဲ့ GPU ကလည်း 20% ထိပိုပြီးမြန်ဆန်တာမို့ game တွေဆိုရင်လည်းမြန်မြန်ဆန်ဆန်ကစားလို့ရမှာဖြစ်ပါတယ်သူတို့ပြောထားတာကတော့ Resident Evil Village အထိပါကစားလို့ရတယ်လို့ဆိုတယ်နောက်ပြီးကျတော့သူ့ဒီ Earthing Power ပေါ့နော်ဒီ USB-C port ကလည်း Earthing လို့ရတဲ့အပြင်ကိုမှ 10GB အမြန်နှုန်းနဲ့ data တွေအပြောင်းလို့ရမှာဖြစ်ပါတယ်ကျန်တဲ့အသေးစိတ်အချက်လက်ကိုတော့လာမယ့် review မှာတေချာလေးဆက်ပြီးမှအထပ်ပြပြပေးပါမယ်ဒီ video လေးကတော့ဒီလောက်ပါပဲဒီ video လေးဖြစ်မြအောင်အဓိကကူညီပံ့ပိုးပေးတာကတော့ Western Premium Gadget Studio ကပဲဖြစ်ပါတယ်ရှင် Western မှာဆိုရင်တော့အခုလို iPhone 15 နဲ့ပတ်သက်တဲ့ accessory တွေဖြစ်တဲ့ skin armor, ulunu, speaker cover တွေအပြင်ကိုမှအခြား MFI accessory တွေဖြစ်တဲ့ case bag, Ugreen, Zenmai brand တွေလည်းရှိတယ်အဲ့ဒီ iPhone accessory တွေအပြင်ကိုမှလည်း Premium Gadget audio တွေလည်းအများကြီးရှိတဲ့အတွက်စိတ်ကြိုက်လာရောက်စမ်းသပ်ကြည့်လို့ရပါတယ်စမ်းသပ်ဝယ်ယူခြင်းဆိုရင်တော့အခက်အမှတ်105ပထမတက်မြန်မာပလာဇာကဘာကြီးပြည်နယ်နဲ့စက်မှုတစ်လမ်းတောင်ဗဟန်းမြို့နယ်ရန်ကုန်မြို့မှာရှိတဲ့ Bachelor ဆိုင်ကြီးနဲ့83လမ်းနဲ့28လမ်းတောင်ချင်းသာဆန်မန္တလေးမြို့မှာရှိတဲ့ Bachelor ဆိုင်ကြီးတွေမှာစိတ်ကြိုက်ရွေးချယ်ဝယ်လို့ရပါတယ်အဲ့ဒီအပြင်ပေါ်မှာအိမ်အရောက်မှာယူခြင်းနဲ့ဆိုရင်လည်း Bachelor website နဲ့ application နဲ့တစ်စက်ရွေးချယ်ဝယ်လို့ရပါတယ်ရှင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ကြမယ်နော်